มิงลาวาชินเรดิโอตันเลนทามีอัตรินทอลเลมุอซีซินเนโกตินซับปีดอมาบาทีนี้นัทเอาหน้าสันนักคนเนจุไลลาชียันเนต้าจานเนจวัดซีซินเนมาโรมุมจีเนย์เนาส่งยาอัตรินเนเนจูอากาซาอัตรินเนนังเงินกาอัตรินเนโกตินซับปีบุชิบาเรเรดิโอตันเลนทามีอัซีซินเนโกอัปเปเซတနင်္လာနေ့ကနေစနေနေ့ထိမြမစံတော်ချိန်ည9နာရီမှာပုံမှန်တင်ဆက်ပေးနေပါရှင်။ကျမမြရမုံပါ။ရေဒီယိုတန်လင်တိုင်းမြတ်ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ကယားပြည်နယ်မှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေဇက်တိုက်လှုပ်ဆောင်လာတဲ့တဲ့င်။ဒေါ်ဝဲတင်ကန်းတို့မှာစစ်ကောင်စီတပ်ကနေအိမ်တွေကိုဝင်မွေပြီးနောက်တမိုးရှိတဲ့ပစ္စည်းတွေယူဆောင်သွားတဲ့အကြောင်းမွန်ပြည်နယ်မှာစစ်ကောင်စီဖော်ဆောင်နေတဲ့လုပ်ငန်းစဉ်တွေတုံ့ပြန်တားဆီးဖို့ NUG နဲ့ MSICC တို့ဆွေးနွေးခဲ့တဲ့သတင်းတွေအပါအဝင်သတင်းပေးပို့ချက်တွေမှာတော့တရားမဝင်မြန်မာအလို့သမားတွေကိုထိုင်းဆိုရကအလို့လောက်ကင်ခွဲလက်မှတ်ထုတ်ပေးတော့မဲ့အကြောင်းတင်ဆက်ပေးထားပါတယ်။ဒီသတင်းတွေနဲ့အတူအားကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနှာတော်တာဆင်ရမှာပါ။နဖက်တိုက်ပွဲတွေပြင်းထန်နေတဲ့ကယားပြည်နယ်မှာအာဏာသိမ်းစစ်ကောင်စီကဇူလိုင်ပထမအပတ်ကစပြီးလေကြောင်းတိုက်ခိုက်မှုတွေဇက်တိုက်လှုပ်ဆောင်လာတယ်လို့ကရင်အမျိုးသားများကာကွယ်ရေးတပ် KNDF တာဝန်ရှိသူတွေကတက်လွင်တိုင်းကိုပြောပါတယ်။ရိုက်ကော်မြို့နယ်လော်ပီတာကျေးရွာအနီးမှာရှိတဲ့စစ်ကောင်စီတင်မောပင်စခန်းကိုကရင်တပ်မတော် KA နဲ့ကရင်အမျိုးသားများကာကွယ်ရေးတပ် KNDF ပူးပေါင်းတပ်ကတွားရောက်တိုက်ခိုက်ခဲ့ပြီးနောက်စစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုတွေဇက်တိုက်လှုပ်ဆောင်လာတာဖြစ်ပါတယ်။တင်မောပင်စခန်းတိုက်ပွဲမှာစစ်ကောင်စီတပ်ကရဟတ်ယာဉ်နဲ့7ကြိမ်၊တိုက်လေယာဉ်နဲ့9ကြိမ်စုစုပေါင်းအကြိမ်20လာရောက်ပစ်ခတ်တိုက်ခိုက်ခဲ့တာပါ။လက်တလုံးမှာနှစ်ဖက်တိုက်ပွဲဆက်လက်ပြင်းထန်နေပြီးထိခိုက်ကြဆုံးမှုအခြေအနေအသေးစိတ်မသိရသေးဘူးလို့ကရင်နီအမျိုးသားများကာကွယ်ရေးတပ် KNDF တာဝန်ရှိသူတို့ကပြောပါတယ်။ဒါပေမဲ့ပြီးခဲ့တဲ့ဇူလိုင်4ရက်နေ့ကဖေခုံမြို့နယ်မှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲအတွင်းမှာတော့စစ်ကောင်စီတပ်က40ဦးသေဆုံးခဲ့ပြီးဒေသကာကွယ်ရေးပူးပေါင်းတပ်က12ဦးကြာဆုံးခဲ့ပါတယ်။ကယားပြည်နယ်လွိုင်ကော်နယ်ဖေခုံမြို့နယ်တို့ကစစ်ကောင်စီခြေကုပ်စခန်းတွေကိုဒေသကာကွယ်ရေးမဟာမိတ်ပူးပေါင်းတပ်ကတိုက်ခိုက်သိမ်းယူဖို့ကြိုးပမ်းနေတာကြောင့်နှစ်ဖက်တိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်။လက်ရှိမှာတော့စစ်ကောင်စီတပ်ဟာသူတို့ရဲ့တပ်စခန်းနဲ့လက်မလို့ရဖို့အရေးတပ်အင်အားတိုးချဲ့တာနဲ့လေကြောင်းတိုက်ခိုက်မှုတွေဇက်တိုက်လှုပ်ဆောင်နေတာဖြစ်ပါတယ်ရှင်။တနင်္လာနေ့တိုင်းဒေသကြီးဒဝဲမြို့နယ်တင်ကန်းတုံးကျေးရွာအတွင်ရောက်ရှိနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဒေသခံတွေရဲ့နေအိမ်တွေကိုဝင်ရောက်မှွေနှောက်ပြီးနောက်တပ်မိုးရှိတဲ့ပစ္စည်းတွေယူဆောင်သွားတယ်လို့ဒေသခံတွေကတန်လင်းတိုင်းကိုပြောပါတယ်။ပြီးခဲ့တဲ့ဇူလိုင်5ရက်နေ့ကဒဝဲဘက်ကနေထီခိဘက်ကိုစစ်ကူလာတဲ့စစ်ကောင်စီတပ်အင်အား200လောက်ဟာတင်ကန်းတုံးကျေးရွာမှာယာယီတပ်ဆွဲနေထိုင်ခဲ့ပါတယ်။ယာယီတပ်ဆွဲနေထိုင်ခဲ့တဲ့စစ်ကောင်စီတပ်ကတင်ကန်းတုံးကျေးရွာနဲ့အနီးအနားကျေးရွာတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေတာကြောင့်ဒေသခံတွေဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်ခဲ့ရတာပါ။အဲ့ဒီနောက်စစ်ကောင်စီတပ်ဟာထွက်ပြေးတိမ်းရှောင်နေတဲ့နေအိမ်40ကျော်ကိုဝင်ရောက်မှွေနှောက်ပြီးနောက်စိုက်ကဲစားတောက်ကိုအဝတ်အထည်တွေအပြင်တံမိုးရှိတဲ့ပစ္စည်းတွေကိုပါယူဆောင်သွားတာဖြစ်ပါတယ်။တင်ကန်းတုံးကျေးရွာကဒေသခံနေအိမ်တွေကိုဝင်ရောက်မှွေနှောက်သွားတဲ့စစ်ကောင်စီတပ်ဟာဇူလိုင်လ9ရက်နေ့မှာထီခိဘက်ကိုဆက်လက်ထွက်ခွာသွားတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ကယာယီတပ်ဆွဲနေထိုင်စဉ်လက်နက်ကြီးပစ်ခတ်ခဲ့တာကြောင့်ဒေသခံနေအိမ်3လုံးထိခိုက်ပျက်စီးခဲ့ပါတယ်ရှင်။မွန်ပြည်နယ်မှာစစ်ကောင်စီဖော်ဆောင်နေတဲ့စီးပွားရေးစီမံကိန်းလုပ်ငန်းစဉ်တွေတုံ့ပြန်တားဆီးဖို့အတွက် NUG နဲ့ MSICC တို့အပြန်အလှန်ဆွေးနွေးခဲ့ကြပါတယ်။ဒီအကြောင်းကိုမမျှထက်ကတင်ဆက်ပေးထားပါတယ်။မွန်ပြည်နယ်မှာအနာသိစစ်ကောင်စီကဖော်ဆောင်နေတဲ့လုပ်ငန်းစဉ်တွေကိုတုံ့ပြန်တားဆီးဖို့အတွက်မြို့သားညွတ်ရေးအစိုးရ NUG မဟာမိတ်ဆက်ဆံရေးကော်မတီနဲ့မွန်ပြည်ကြားကာလပူးပေါင်းဆောင်ရွက်ရေးကော်မတီ MSICC တို့တွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ပြီးခဲ့တဲ့ဇူလိုင်6ရက်ကပြုလုပ်ခဲ့တဲ့အဲ့ဒီတွေ့ဆုံဆွေးနွေးပွဲမှာတော့ NUG နဲ့ MSICC တို့အကြားကလက်ရှိလက်တွဲလှုပ်ဆောင်နေတဲ့ဆောင်ရွက်ချက်တွေအပြင်ဆက်လက်ပြီးပူးပေါင်းလုပ်ဆောင်ရမယ့်ကိစ္စရပ်တွေအတွက်လည်းဆွေးနွေးခဲ့ကြပါတယ်။အဲ့ဒီထဲမှာတော့စစ်ကောင်စီကပြုလုပ်မဲ့ရေကောက်ပွဲကိုတားဆီးဖို့နဲ့မွန်ပြည်နယ်မှာပြည်ပဆိုင်ရာ၄စိတ်နဲ့စိတ်
กันที่สองเมื่อสบีมียาเตยุนิมุรินะลูกคนเยชูพามุริโกต้องเปลี่ยนดาสิบอตรวจนับแพทย์เปลี่ยนเลยสุนิคิจาราวะนับแพทย์ด้วยส่งสุนิมุชินินะปัตตบีรอมุนบีจากาลาปุปปังสายยีคอมมิตี้เอ็มเอสไอซีซีเย่ด้วยแพทย์ด้วยมุนิมิสซูดิโจกันเทนไทมส์โกคุลูเบะจบยาเขวาระพี่ต้องเว้นเนี่ยปัตตบีรอที่มารูปกาเลติจาราชิดาบอเนาะพี่ต้องซื้อ NUG พี่ต้องซื้อสุยาพี่เดอ NUG ในเพจที่เอโกเย่ยังดูรูปย่อเลยอย่างละก่อนนะฮะตัวเย่ยูเก้าป่วยสีมังกูปลุมโยโอต้องเปลี่ยนพิชิมเลยก่อนเนาะเอลาริโอเลยเปลี่ยนนามีมันจะพิมาโอปลุมโยเรื่องสังเกตเลยนับจีเนมาส่วนเลยมุมจีเนมาชาทาร์เรสีมังเกงจีจีริก่อนเนาะสีมังเกงจับโอมีเต็มหูยาเต็มหูเดลูกเอชอบฟังหูเดชินีเราเลยปลุมโยสามีเออโอ้ดูดูเดี๋ยวฟ้ากูไปลุยามเลยเอร่าเลยโอ้พี่ดาวสุนีเนี่ยยอดไปดูแชมเปี้ยนเลยพี่เนี่ยนี่รอดเนี่ยยอดไปดูพิชิ่งเอ็งเก่ามาเลยไปเป็นสุนีหูดีชิจามาเลยใช่สักการสิ่งมอลมีอันนี้มาในงานงานอาเซมีปีปีสายาเลเซนเนี่ยสแกนที่กูที่สับพอดเว้ยปีอย่างเช่นวันที่เย่ป่าวเนี่ยสิเมื่อไงกางเทปพอเย่ที่จะมุ่งบ่โฮคอมมิตี้กูปีเกิดเนี่ยดิฉันมาเสียมาเพื่อที่เกิดเลือดทุบเปลี่ยนท่าระวะสิเมื่อไงส่งเย่พอดเว้ยลูกอาเดมเย่เต็งเสียเย่ป่าวเนี่ยเลี้ยงเสมียาชีเย่ซึ่งกันเล่นเนี่ยแต่ช้าเล่นไม่สายาที่สับเย่เป็นนางเวียท่ายาชีเย่เนี่ยช้าลูกอาเดมยินดีส่งเย่มือเรียกลูกสาวมุ่งจะท้าปีเล่ทุดเดลูกสูบาร์เร่สักการสิ่งเนี่ยยังเต็งเสียมือป่าวเนี่ยยกเอาไปลงเงินสินเนี่ยลูกคนยังชอบพามูเรโก้เปิดโลต้องเปลี่ยนดัซซี่ตอมเลสูเร่ลงเงินเสียงเทเซโก้ MSICC ประกาศทุกพอบจะสูรามชีเดบิเมเล่เสียนาเชงก็เล่นไม่แข็งเน่มุมบีเน่ดึงอ่ะจะช้าต้องเอ้าสูเร่เน่ปุ๊บปังลงสาตอมเอลุสูท้าวาเร่มุมบีจากาลาปุ๊บปังสายเย่คอมมิตี้ฮะเสียนาเต็มบีเน่นักมาเพื่อซีท่าเร่คอมมิตี้คูปจะปีรอเลชิมาโร่เมื่อตอนนี้ยูเย่สูยา NUG มาวินจีต้องอุ่นเน่เมื่อตอนนี้ยูเย่ได้ไม่แข็งกังซี NUG สีมากูจะเล่นต้องอุ่นป่าวเวนีละวะตื่นไปบูชาดีกูสลัดตินสับปีบาไม่ชิมแต่ยามวันนี้จะพิจารณาเรื่องยามาช่วยพี่อัลตมาดีกูอัลโลกการขึ้นไปยังกับทบปีดอเมโลท้ายสุยากาดีบิวจินยาไลบาร์เลยดีจังหัวกูตีห้ากาตินสับปีท้าบาร์เลยแต่ยามวันนี้จะพิจารณาเรื่องยามาช่วยพี่อัลตมาดีกูอัลโลกการขึ้นไปยังกับทบปีดอเมโลท้ายสุยากาดีบิวจินยาไลบาร์เลยท่านในงานเนี่ยมาที่อาหมูเนี่ยเท่าท่ามาวุ้นยาอัลลูกันนี่จ้าเร่เนี่ยมาลาวแคนเบอร์รีอาเวียนนาในงานก็ชิบยองลูดมาริโกเป็นอย่างกันลูกคอเร่อัลลูกันคนละแบบพี่ลูดามิลูท่านสุยาคาปีเกเร่จุนไหลังไห้เนี่ยมาดีบิวไลดับเชปาร์เร่ชิบยองลูดมาริจวนเจนตุริการ์โอที่อาหมูเนี่ยลูดมาริโกอัลลูกันคนละแบบทูบีบูลูสาวนะฮะท่านในงานเนี่ยลูดมาลูเอจักกูพี่ซีบูสาวยอดดับเชเดลูต้องแต่จ้าบาร์เร่ဒါပေမဲ့ထိုင်းစုရကအခုလိုအလုပ်လုပ်ကန်ခွင့်လက်မှတ်ထုတ်ပေးတာဟာမြန်မာရှေ့ပြောင်းအလို့သမားတွေအတွက်အခွင့်အရေးဖြစ်တယ်လို့ရှေ့ပြောင်းအလို့သမားအရေးကွန်ရက် NWRN အကြံပေးဦးအောင်ကျော်ကပြောပါတယ်ထိုင်းစုရကလူရဲ့အခက်အခဲကဘာလဲဆိုတော့ကိုဝင်နေပြီးဖြစ်ပေါ်နေတဲ့ကာလနာပိုင်းမှာသူဆုတ်လုပ်ကြတဲ့ဒီစီးပွားရေးလုပ်ငန်းတွေကအစွန်ကုန်နဲ့မြင့်တင်ကြတာလေသူရဲ့လောက်သားလူအချက်ကတပိုင်းနောက်ကျွန်တော်နိုင်ငံသားတွေကလည်းအကြောင်းမင်းမင်းကဒီနိုင်ငံထဲမှာဝင်ရောက်ခိုးလို့မှအလုပ်လက်မဲ့ဘဝနဲ့ဟိုအထောက်ထားမှာသူ150ဆန္ဒနဲ့ရှိတဲ့ကြောင်းဘယ်ချိန်မှငါတို့တရားဝင်အလုပ်လုပ်ခွင့်ရမှာလဲလို့မျှော်လင့်ဆောင်ကြားနေတယ်လူအုပ်စုကြီးကြီးလုံးတွေကတော့အမကန်မောက်ကိုအဆင်ပြေချောမှုတော့မယ်လက္ခဏာမျိုးကိုကျွန်တော်ပြရတယ်ဒါကြောင့်လဲဆိုတော့သူတို့တွေကဒီနိုင်ငံထဲကိုတရားဝင်ဝင်ရောက်လာတဲ့အခါမှာသူတို့ကြီးလေးတဲ့အဖို့အခါတွေပေးဆောင်ကြရတယ်တနည်းနည်းဘိုးနဲ့ကျွန်တော်တို့ဝင်ပြီးအများကြီးပြစ်ချက်ခဲ့ရတဲ့ဒီလုပ်သားတွေကဒီလိုမှဘာအလုပ်ငန်းဝင်မလို့ကြံရလောက်ကန်ကိုမရှိဘူး။ဆိုင်ဥပဒေရဲ့စေရုံအလုပ်ရုံတွေမှာလဲလို့မဆိုရင်တရားဝင်အထောက်အထားရှိရတယ်။အဲ့တော့ဒီလိုခဏမှဟိုဒီနိုင်ငံထဲမှာမျှော်တင်းလင်းလင်းနဲ့ဒီလိုမျှော်လင်းနေကြမျှော်လင်းကြည့်လည်းပြည်စုံသွားပြီလို့ကျွန်တော်ကသတိပြုလို့ရတယ်ဟုတ်ကြ။ပေးအောင်ကရရှိဖို့အတွက်အလုပ်ရှင်တွေကထိုင်းနိုင်ငံရှိအလုပ်ကန်ရှာဖွေရေးဦးစီးဌာနကိုရပ်ပေါင်း60အတွင်းအလုပ်လုပ်ကန်ခွင့် Work Permit လျှောက်ထားရမှာဖြစ်ပြီးအမည်စီးတင်သွင်းဖို့ဘတ်တရားအလုပ်လုပ်ကန်ခွင့်လက်မှတ်လျှောက်ထားဖို့ဘတ်ကိုရစုစုပေါင်းဘတ်တစ်ထောင်ကုန်ကြမှာဖြစ်ပါတယ်။ထိုင်းစုရကထုတ်ပေးမဲ့ပေးအောင်ကဟာ2023ခုနှစ် February လအထိတည်တန်းရှိမှာဖြစ်ပြီးနောက်တဲ့တည်တန်းနှစ်နှစ်တိုးနိုင်မှာဖြစ်ပါတယ်။ရှေ့ပြောင်းလူသမားရေးကွန်ရက် MWRN အကြံပေးဦးအောင်ကျော်ကတော့ထိုင်းစုရကပန်းရောင်ကထုတ်ပေးမဲ့အစီအစဉ်ကြောင့်နေဆက်ဒေသကနေတဆင့်တရားမဝင်ရှေ့ပြောင်းမြန်မာအလုပ်သမားတွေပုံမှန်ဝင်ရောက်လာနိုင်တယ်လို့သုံးသပ်ထားပါတယ်။ညာနာနိုင်ကြလားဆိုရင်ကျွန်တော်ဘာမှမလုပ်ပြီးတဲ့အချိန်မှာတော့အဖေကျွန်တော်ပြောခဲ့ပြီလို့ပေါ့။ထိုင်းစုရကနေတဲ့အလုပ်တစ်ခုလက်မှတ်ပြီးဒါကမှမလုပ်ပြီးဘူးဆိုတဲ့အချိန်မှာတော့ရင်းနေတယ်ဆိုတော့အခုလိုလုပ်ပြီးလိုက်တဲ့ဆိုရင်ကျွန်တော်ထင်တယ်အလုံးကြီးနဲ့တော့ဝင်ကောင်းဝင်လာလေဦးမယ်လို့ကျွန်တော်သတိသက်တယ်ဗျ။
လက်ရှိမှာတော့ထိုင်းမြန်မာနှစ်နိုင်ငံအသဘောတူစာချုပ် MOU စနစ်ရရွှေပြောင်းလူသမားတွေကိုတရားမဝင်လမ်းကြောင်းကနေထိုင်းဘက်ကိုပို့ဆောင်ပေးနေပြီမဲ့ထိုင်းနယ်စပ်တခြားမှာတော့မြန်မာရွှေပြောင်းလူသမားတွေရဲ့တရားမဝင်ရဖြတ်ကျော်လာမှုဟာနေ့စဉ်လုံးလုံးရှိနေတာဖြစ်ပါတယ်။လက်ရှိမှာတော့ထိုင်းမြန်မာနှစ်နိုင်ငံသဘောတူစာချုပ် MOU စနစ်ရရွှေပြောင်းလူသမားတွေကိုတရားဝင်လမ်းကြောင်းကနေထိုင်းဘက်ကိုပို့ဆောင်ပေးနေပြီမဲ့နယ်စပ်တခြားမှာတော့မြန်မာရွှေပြောင်းလူသမားတွေရဲ့တရားမဝင်ဝင်ရဖြတ်ကျော်မှုဟာနေ့စဉ်လုံးလုံးရှိနေတာဖြစ်ပါတယ်။တိုင်းရနာပိုင်းတွေရထုတ်ပြန်ချက်အရတရားမဝင်နေဆက်ဖြစ်ကြဝင်ရောက်လာတဲ့မြန်မာရှိပြောင်းလူသမားတွေဟာပြင်းမြောက်ဥယျာဉ်တစ်လောက်ကို3000ကနေ4000အထိရှိနေရလို့ထုတ်ပြန်ထားပါတယ်။မြို့သားညီညွတ်ရေးအစိုးရ NUG မဟာမိတ်ဆက်ဆံရေးကော်မတီနဲ့မွန်ပြည်ကြားကာလပူးပေါင်းဆောင်ရွက်ရေးကော်မတီ MSICC တို့ဟာပြီးခဲ့တဲ့ဇူလိုင်6ရက်နေ့ကတွေ့ဆုံဆွေးနွေးခဲ့ပါတယ်။အဲ့ဒီတွေ့ဆုံပွဲမှာဘာတွေဆွေးနွေးဖြစ်ပါသလဲ။နောက်ပိုင်းမှာရောဘလို့ပူးပေါင်းဆောင်ရွက်မှုတွေဆက်လက်သွားဖို့ရှိနေလဲ။မွန်ပြည်တစ်ပါတီဦးဆောင်ရေးဆွဲနေတဲ့မွန်ပြည်နယ်ဖွဲ့စည်းပုံအခြေခံဥပဒေပေါ် MSICC အနေနဲ့ဘလို့သဘောထားရှိပါသလဲ။ဒီအခြေအနေနဲ့ပတ်သက်ပြီးမွန်ပြည်ကြားကာလပူးပေါင်းဆောင်ရွက်ရေးကော်မတီ MSICC တွဲပတ်အတွင်းရေးမှုနဲ့မိစုတကြိုကိုအာသစ်ကဆက်သွယ်မေးမြန်းထားပါတယ်။အရင်ဆုံးအနေနဲ့မြို့သားညညရေးအစိုးရ NUG မဟာမိတ်ဆက်ဆံရေးကော်မတီနဲ့တွေ့ဆုံပွဲမှာဘာတွေဆွေးနွေးဖြစ်ပါသလဲဒီအခြေအနေနဲ့ပတ်သက်ပြီးပြောပြပေးပါဦးအဓိကကျတော့လုပ်ငန်းတွေဖလှယ်ကြတာပေါ့နော် NUG ဒီအနေနဲ့က NUG ရဲ့ပြည်ထောင်စုအစိတ်လှုပ်ဆောင်မှုဟိုလှုပ်ဆောင်နေမှုအခြေအနေကိုဟိုဖလှယ်ကြတယ် MSICC ကလည်း MSICC ရဲ့လုပ်ငန်းဘာတွေလှုပ်ဆောင်နေသလဲဒီနယ်အစိတ်မှာဘာတွေလှုပ်အော်ပို့အစီအစဉ်ရှိတယ်လေအဲ့ဒါတွေအပြန်အလှန်ဖလှယ်ကြတာဖြစ်ပါတယ်။အော်ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ကျွန်တော်ဘက်ကလည်းတင်ပြတာရှိတာပေါ့နော်။ပြည်ထောင်စုသူ NUG ပြည်ထောင်စုဆိုရဖြစ်တဲ့ NUG နေဖြစ်ဒီဟေကိုရဲ့ရန်သူလို့ပြောလို့ရတာပေါ့နော်။ဟာသူရဲ့ရွေးကောက်ပွဲအစီအမံကိုဘယ်လိုမျိုးဟိုတုတ်ပြန်ဖြည့်ရှင်းမလဲပေါ့နော်။အဲ့ဒါတွေလေအပြန်အမေးမြန်းကြပြီးမှဟိုဘလူမျိုးတွေလှုပ်ဆောင်တည်တယ်လဲနောက်ပြည်နယ်မှာဆိုရင်လည်းမွန်ပြည်နယ်မှာချထားတဲ့ဒီစီမံကိန်းအကြီးကြီးတွေပေါ့နော်စီမံကိန်းကြောင့်ဟိုမြေသိမ်းမှုရာသိမ်းမှုတွေလူပည့်ချိုးပေါက်မှုတွေရှိနေတာကိုလည်းဘလူမျိုးစားမြင့်အေးဟိုလူထုတွေကိုပါကူပေးလို့ရမလဲအဲ့ဒါတွေကိုဟိုပြည်တော်စုအနေနဲ့ရောဘလူအကြံပေးချင်တယ်လဲပြည်နယ်နေတော့အနေနဲ့ရောဘလူဖြစ်ရှင်းအင်းရင်ကောင်းမလဲပိုင်ပင်ဆွေးနွေးမှုတွေရှိကြပါတယ်ရှင့်ဟုတ်ကဲ့ဆရာမဟုတ်ဒီဆွေးနွေးထားတဲ့ရလဒ်တွေကိုဘယ်လိုပုံစံနဲ့ဆက်လက်ဆောင်ရွက်သွားဖို့ရှိနေလဲဟုတ်ကဲ့ဟိုလှုပ်ဆောင်မဲ့ plan ကိုကြတော့ကျွန်မတို့ပူးပေါင်းလှုပ်ဆောင်ဖို့ဟိုရှိတယ်နောက်ပြီးတော့မွန်ပြည်နယ်မှာဆိုရင်လည်းဒီမွန်ပြည်နယ်ကိုကိုစားပြုထားတဲ့ဒီအစုဖွဲ့တခြား MSICC မှာမပါဝင်ဒီဒီတော့အစုဖွဲ့များနဲ့လည်းဆွေးနွေးမှုတွေပြုလာပြီးမှဒီအလုပ်ဆောင်နေမှုကိုလည်းသူတို့အနေဖြင့်ဘယ်လိုမျိုးပေါ်ပို့လို့ရမလဲပေါ့နော်အဲ့ဒါကြီးပြောလာတာရှိပါတယ်ရှင့်ဆိုတော့ plan တင်စိတ်နဲ့ကျတော့ကျွန်မမထုတ်ပေါ်ပြရစီနဲ့ပေါ့နော်ကျွန်တော်တို့ရဲ့ဒါဟိုတော်လည်ရေးကာလဖြစ်တဲ့အတွက်ကြောင့်မို့ဒီဝက် plan တွေဖြစ်တဲ့အတွက်ကြောင့်မို့ဟိုကျွန်တော်တို့တွေပြောလို့ရတာကဒီအပြာနံပါဖို့မှုတွေပေါ့နော်ဟိုဒီလေကွာကအဒီလေလက်ပြီးတော့စုမှာသွားပြီးမှကိုစား MSICC နေနဲ့ပြီးတော့စုမှာသွားပြီးမှကိုစားပြုနိုင်တဲ့ NNUCC မှာတော်လည်းတော့ NUG မှာတော်လည်းတော့ကျမတို့တွေကိုစလဲတွေလှုပ်ထားတာရှိတယ်ပြီးတော့စုရေးကိုဝိုင်းဝန်းလှုပ်ဆောင်တာပေါ့နော်နောက်ပြီးတော့ဒီပြီးနေရေးကိုလည်းဒီချိန်မှာကျမတို့ပြီးနေရေးကိုပို့ပြီးမှအားစားရမယ်အချိန်လည်းရောက်လာပြီပေါ့နော်အဲ့ပြီးနေရေးလှုပ်ဆောင်တဲ့နေရာမှာလည်းပြည်ထောင်စုအနေနဲ့ပြန်လဲဝိုင်းကူပေါ့ပိုးပေးဖို့ဟိုလိုအပ်မှုတွေရှိလာတယ်အဲ့ဒါကိုလည်းသူတို့ဘက်ကနေဘယ်လိုမျိုးဟိုလှုပ်ဆောင်နေသလဲပေါ့နော်မွန်ပြည်နယ်မှာMSICC နဲ့ဘာတွေလှုပ်ဆောင်နေသလဲဟိုပြည်ထောင်စုအနေနဲ့ဘာတွေပေါ့ပိုးကူညီဖို့လိုအပ်တယ်လဲဘာတွေပူးပေါင်းလှုပ်ဆောင်ကြတယ်လဲအဲ့ဒါတော့အပြန်အလှန်ဆွေးနွေးသွားကြတာရှိပါတယ်ရှင့် MSICC ကရေးဆွဲနေတဲ့ Federal MNP ဖွဲ့စည်းပုံအခြေခံဥပဒေကရောဘယ်အခြေအနေရောက်နေပြီလဲ။ဒီ Federal Unit ကိုကျွန်တော်တို့အရင်သွားမှာပါ။ကျွန်တော်တို့အခု MSICC အနေနဲ့လည်းတခြားအစုဖွဲ့ပေါ့နော်အထူးသဖြင့်ခရင်တို့ဟိုခရင်တို့ပအိုးတို့ဟိုပြီးရင်တော့အဲ့လာဒီပါဝင်လာဖို့ပေါ့နော်။ဟိုမွန်ပြည်နယ်ဆိုရင်တော့မွန်ကြီးပဲမဟုတ်ဘူးပေါ့နော်။အဲ့ရေဆွေးဖွဲ့တွေလည်းပါဝင်ပြီးမှအတားနဲ့ရေးဆွဲလို့ရမယ်ဆိုရင်တော့မွန်ပြည်နယ်ရဲ့ Federal Unit ဒီအစုဖွဲ့
ตัวเช่ฟอยซีโบกูชมารูเอเยนเราสั่งตัวเมย์ปีลุชีนะชมารูการที่เด็ดนะฟอลซีมอนบียามีอาฟอยซีโบกูพยานายิสเอฟูยันจะรู้อัดเด็ดที่เชลเล่มีอากูนั่งเชียนปีมาที่เด็ดนะเราสั่งหูเลยเซลล์ท่าปีชมารูโอ้เราท่าปีราเลชีเดเซลล์มีราเลชีดาบอนะอากูเช่มาจารอไอสูพ่วยดีเอปาวิมุกูโอ้ตัวเช่พ่วยซีนันกูเราสั่งมีบาร์เอเอราปีมาตานีที่แต่ที่พ่วยซีบงจากการลับพ่วยซีบงองค์อันนั้นจะเฟดเรติดาวสุกโอ้เฟดเรติโมกราซีชาตามุกูยิงแคมปีมาชิปอลาบูจะกูจะมารู้เซลล์จูซอนาอายามาบ้างนอกจากว่ามูบีเดบัตติอุซองยิสเวนี่เดมูบีเนพ่วยซีบงเชียงอุปริปอ MSICC เนี่ยเป็นรูดบอทาชีพาเดเลยโอเคจมารูเลยเฟดเรติโมกราซีชาตากูเอเยนตีนายองกูแอดวูเกซีเวนาชีดาบอเนาะจมารูกับพาเฟียวเปียวมิวชิปิลูเปียวมิชินเราดูมิวดีเอส่งยาเทมาตันดีจะพองเนาะส่งเนี่ยนั่นจังหรือเราชีบาร์เลยเอล่าส่วนเนาะที่เฟดเรติโมกราซีชาตากูมาสั่งเจมบูโซลูชินเนาะปีที่ที่เอโอมูโมเวสที่ต้องพิมาเดาสาวเอาผู้ดีรอชีบาร์เลยโซโล่ส่วนนี้แกยึดตัวเพลามเองส่วนเนาะจมารู้โอ้กักวันไม่ได้เราสองเพลามเองชีกันรู้โอ้สลับปีมาเราสองมาจมารู้นั่นเท่าเชื่อคนน้องวันนั่นขันมาเท่าเชื่อเอากูตัวเองส่วนชีเนาะจมารู้กักวันยามมาวันน้องอะไรดีชีบาร์เลยเช่นน้องส่วนนี้เนี่ยปาริมยาทำแบบพิเศษเจ้าจ้าดูดาชิมเลยจมารู้เลยตอนนั้นยืนเล่าละแต่กูไม่ละละนี่คนเสียจะลองโจเกตีบ่เนาะนู่นเลยยาชิกเรก้าส่วนเนาะหัวอนาชินตันเดียร์ละหัวมิวสัตประเสริฐนั่นสักนิวาชิลาตีบ่เนาะกูส่วนเลยตีสิอนาชินและเอามาอนาชินและเอามาหัวยาสิอนาชินและเอามายาชมารุยมิวหัวมิวมีคุยเยกเลคุยเยดิมิวหัวสุคุยเยดิก้าพี่ๆว่าว่าไม่อยากชี้แก้ปุ๊บส่วนเนาะคือเราชี้ทั้งมารวมเนี่ยนะเฟดเรติโมกราซีอีพีดาวน์ซึเฟดเรยูเนต้าเนี่ยทั้งมารวมเนี่ยอนาคตของคุณพี่ตัวแต่อันดับสองในมาที่จะตัวเจ้ามูลปะเนาะโอ้พี่เนี่ยคือโอ้ทั้งมารวมโอ้พี่ดูดูดูเนี่ยตะกว่าปะเนาะทั้งมารวมดูเช่นเนี่ยปัญหาโอ้ทั้งมารวมยาวคลายมากะทั้งมารวมเนี่ยโอ้พี่ดูดูดูเนี่ยเนี่ยโอ้ยคุยเย่โอ้โอ้ยาชีโอ้ยาแต่โอ้ใจยาตามมาก็ต้องอยู่ยาเรป้ายนี่ชี้แจงสุดว่าโอ้นั่งยี่กูเนี่ยชิมมาเปียบ่เนาะกูยี่คุยยี่เอ้กูไปไม่ไหนไหนยาชีไหนยาแต่กูโอ้สลับปีมาเลยพี่ในมุดเดียเนี่ยเส้นยาเต็งเองกูยี่อยู่ยาตะลิเองมาเพี้ยสีในมุดเดียวเลยเลี้ยท่าตะลิจีสวาท่าปีมาจมารุเรผู้บังปีมาเฟดเรติโมกราซีปีดาวสุเนตกว่าเฟดเรมอนดีกูเลยยาชินายอังจูซาจะพาลูกจะมาไปตรงจะมาเลยเช่นนั่งงานการตอนนี้กูสลัดอินสับปีบาเมย์ยามาไต่เลียนดิซีท้ายในนั้นไม่เอื้อตัวงูเลยเจ้ามาจูจ่อเวียวปีนาวท้ายอาณาบายหน่วยการยามาในปูบ่าวจันสีเดลูท้ายแต่จอดเหล่าชาตุเรกาสุสวยเขยบาร์เลยดีเจ้าพี่สงูอาทิตย์การตินสับปีทาวาเลยส่งล่าต้องเสียหนี้กันยามาเจริญท้ายที่ไปเนี่ยตัวเองก็จู่จ่อวิญญาณปีเดียวท้ายอาณาบริกายามาเสด็จเนี่ยผู้ว่าจันทร์สิงห์บุษย์มิชิส่งเสียสิ่งยันท้ายแต่จวบลูกชาตุอุสุมยากาจัตตาบริณีมาลุตโตกูตั้งสูงเข้าไปนุนตาปูรีมิวเซติกอย่างเนี่ยดูดิโมกราซีอพยพในเพื่อเนเจตชาวชีกเย็นปีดูมยากูเชิงชาวยันอยู่เจ็บเพื่อท้ายเนี่ยยามาอยากชีมยาอาจารย์ผู้ว่าส่งยามบุษย์มิชิติชิยันท้ายลุตโตอันแบบยากูตั้งสูงเข้าไปเช่นไปส่งล่าต้องเสียหนี้กันตักขยันดีตันตราชีพบพระขยันกว่ากูเพื่อบีท้ายเนี่ยยามเลี้ยงเนื้อเทโกยามา MIG ตันดีนายไตเลยินจะเพียรตัวเขยรักกูด้วยชีเขยาบีอสุบาเพียรเพียรดีพ่อพระเขยันตุนชีจีวามยามาดีตากรรมยากูเทตนาพิเศษเขยบาร์เลยท้ายแต่จวบลูกชาตุนับเพื่อเยตันเดียยาจู่จวบวิญญาณผู้หาเกยินิมยูมยาอีดิมยูซูเชมงเยปูบังจันสีมุมามเยตุลาราเพียบีท้ายเนี่ยงาปาวินปัตตาปากาเสียสุบมุเพียชุมีนังจางและการุกาเพียวบาร์เลยท้ายตัววินเตมดอดูปูจงจีอภิเชษสุสกายามันงามยูดอนิบิโดมาสนันสกุยานิกาพิโลเดเนชาคอมบีซีวิโดตันยาวเคจาวดิโมกราซีอภัยอภัยเวเนในงานยึดเจ้าลูกชาตุสมยกับพิโอสุบาร์เล
บาพิลุเลยประตูมาแต่ยามชีโรบุลาทีโรสองชะกาท้ายนี้จะมาอาณาเชนในงานนี้ก็อาเซียนเนี่ยจะเนี่ยลูดีโกเชนชองบุพินันจิโกชินชินเนี่ยเลี้ยงพิจารณาในบาเรลุทูปโจจีคือยี่เซนเนี่ยจูจ่อวยามูไต้สายดากูจินยงบีในงานนี้ต้องจะรอชาดูตัวอูกาเปียวบาเร่มูดฟอร์บัตปาร์ตี้เลือดตัวอเมริกันแรมซีแมงก้ามีมาในงานเลี้ยงพิจารณาในเดพิจารณาหาเนเซนเนพัสโลมาดีทันตูรีเนี่ยนิกัสวาสันเนี่ยเราท้ายในงานบอกสู้ว่าเรื่องจูตยามูเรชินเนี่ยทีนี้ก็พังก้าโพสเซ่พบยามูกูกาบีจนอาทิตย์ก็พัฒนาเป็นเซ่ปีท่าบาร์เลยแต่ข้าอากาศตอนนี้ก็สยามเอสุยอาร์เจนตินาทอมังก์ซาตมาดีมาเรียจูบินเตอร์อาทิตย์ก็พยองชีดวาร์เรจังเป็นเซ่ปีโบชีบาร์เลยพีเอสจีอาทิตย์นี้นักอุตบอลลังเควทาร์เลยอาร์เจนตินาทอมังก์ซาตมาดีมาเรียฮะอิตาลีซีรีเอเนเมจิกเลอาทิตย์จูบินเตอร์เต็งโกพยองชีตัวมาพิบาร์เลยอิตาลีก็ลานเดอร์เฮนเอียดีมาเรียฮาจูบินเตอร์เต็งเนี่ยปีที่สามจะชกสูบปีเกเรสุลันคนนี้นี่ก็เด็กาทูริมยูโกยาชินีราพิบาร์เลยจูบินเตอร์เต็งเนี่ยนูดวัตุทาร์เรสามจะอุยาดีมาเรียฮาตอนนี้ลาซายูรุคนตันนิบายาชิมาพิบีเอรีลาซางวยฮาซีรีเอมาพิซามามยาลาซามีอาดงกาตมาพิลาโบชินีราวะแต่ตอนเซลินเอเยอร์อาร์เจนตินาตอมังกาตมาดีมาเรียฮาอุยอบาทเทตันกลาเต็งเอพิเดเรียลมาดริดแมนยู PSG အပြင်ဘင်ဖီကာအသင်းတွေမှာကစားခဲ့ပူပါတယ်။ဒီမာရီယာဟာ PSG အသင်းမှာ9နှစ်ကြာကစားခဲ့တယ်လို့ပွဲပေါင်း295ပွဲကစားခဲ့ပြီးသွင်းကို92ဂိုးအထိသွင်းယူပေးခဲ့ပြီး PSG အသင်းနဲ့အတူပြင်သစ်ကလစ်ဖလာဘောင်းများစွာကိုလည်းရယူနိုင်ခဲ့ပါတယ်။တလွင်တိုင်းမြန်နောက်ဆုံးရသတင်းအနေနဲ့တို့အားကစားသတင်းအနေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာပါရေဒီယိုတန်လင်းတိုင်းမြတ်သတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြမစံတော်ချိန်ည9နာရီမှနှာတော်တာဆင်နိုင်ပါတယ်တန်လင်းတိုင်းမြတ်သတင်းထုတ်လွှင့်မှုတွေကိုတော့ Facebook Telegram Instagram Twitter နဲ့တန်လင်းတိုင်းမြတ် website စာမျက်နှာတွေမှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်ရေဒီယိုတန်လွင်တိုင်းမြတ်သတင်းထုတ်လွှင့်မှုတွေကိုနားတော်တာဆင်ခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်